ခင်မုန်းဖြစ်သူကတခြားမိန်းမတစ်ယောက်ကိုဖတ်ထားတာကိုမြင်လိုက်ရတဲ့အချိန်မှာဇနီးတဲ့ရဲ့ရင်တစ်ခုလုံးကွဲအပ်သွားခဲ့ရပါတယ်။ဒါပေမဲ့သူမကအော်ဟစ်ဆဲဆိုပြီးဒရာမာတွေခင်းမနေခဲ့ဘူးဗျ။သူတို့နှစ်ယောက်အိပ်ပျော်သွားတဲ့အထိစောင့်ပြီးတော့မှခင်မုန်းဖြစ်သူကိုတိတ်တဆိတ်ကဲရဲ့ရှုံချခဲ့ပါတယ်။အဲ့ဒီနောက်မှာတော့နောက်ဆုံးနှုတ်ဆက်စာလေးပို့ပြီးသူမဟာအိမ်ပေါ်ကနေထာဝရထွက်ခွာသွားပါတော့တယ်။နောက်နေ့မနက်ခင်မုန်းဖြစ်သူနိုးလာတဲ့အခါမှာတော့သူ့ဇနီးကိုထာဝရဆုံးရှုံးလိုက်ရပြီဆိုတာသိသွားခဲ့ရပါတယ်။တကယ်တော့လွန်ခဲ့တဲ့ရက်အနည်းငယ်ကဒီယောက်ျားဟာသူ့ဇနီးနဲ့သူ့ရဲ့ကွယ်ရာကမိန်းမ Moonlightဂျားမှာတယောက်ကိုရွေးခဲ့ရတာပါအားလုံးကဇနီးကိုရွေးမဲ့ထင်ပေမဲ့သူကလူပုံအလဲမှာဟိုမိန်းမကိုပဲပြောင်ပြောင်တင်းတင်းရွေးချယ်ခဲ့တာပေါ့ဒါဟာ reality show တစ်ခုအတွက်တရုပ်ဆောင်တာပါလို့သူကသူ့ဇနီးကိုအကြောင်းပြခဲ့ပါတယ်21ရက်ကြာဂိမ်းပြီးရင်အားလုံးပုံမှန်ပြန်ဖြစ်သွားမယ်လို့သူကညာခဲ့တာပါဒါပေမဲ့ဇနီးတွေကအခန်းထဲမှာကြံခဲ့တဲ့မိသားစုမှတ်တမ်းစာအုပ်ကိုမတော်တဆတွေ့လိုက်ရတဲ့အခါမှာတော့အမှန်တရားကပေါ်လာပါတော့တယ်အဲ့ဒီထဲမှာသူမယောက်ျားနဲ့ဟိုမိန်းမဟာ4နှစ်အရွယ်သမီးလေးတစ်ယောက်တောင်ရှိနေပြီဗျဒီ reality show ဆိုတာကလည်းသူ့ရဲ့ Moonlight နဲ့သမီးလေးကိုအတားအဆီးမရှိတရားဝင်တူနေနိုင်အောင်စီစဉ်ထားတဲ့အကွက်တစ်ခုပဲဖြစ်နေပါတယ်ဇနီးတီဟာရင်ကွဲမတက်ခံစားရပေမဲ့သူမရဲ့အမစီဖုံးဆက်ပြီး20ရက်အတွင်းမှာလိုအပ်တဲ့ဥပဒေရေးရာကိစ္စတွေအကုန်ပြီးသက်ဖို့မှာလိုက်ပါတယ်20ရက်ပြည့်တာနဲ့သူမဟာဒီယောက်ျားရဲ့ဘဝထဲကနေထာဝရပြောက်ကွယ်သွားတော့မှာပါရှော့ရဲ့ပထမဆုံးဂိမ်းမှာခင်မုန်းဖြစ်သူဟာမျက်လုံးကိုစီထားရင်းနဲ့တောင်သူ့ရဲ့ Moonlight ကိုပဲအလွဲချော်မရှိဖက်ပြီးသူဟာငါရဲ့ချစ်သူပါလို့ယုံကြည်ချက်အပြည့်နဲ့ကြေညာခဲ့ပါတယ်ဇနီးတွေကဒေါသထွက်ပြီးတင်ကန်းစာပေးဖို့ပြင်လိုက်ပေမဲ့ Moonlight ကသူမကိုပြင်းပြင်းထန်ထန်တွန်းထုတ်လိုက်လို့စင်ပေါ်ကဝိုင်ခွက်တွေပေါ်ပြုတ်ကျပြီးသတိမေ့သွားခဲ့ရပါတယ်သူမသတိရလာတဲ့အခါ Moonlight ကသူမကိုလှောင်ပြုံးတဲ့အတူခတ်တဲ့ဗီဒီယိုတစ်ခုပြခဲ့ပါတယ်အဲ့ဒီဗီဒီယိုကိုကြည့်ပြီးနောက်မှာတော့ဇနီးတီဟာဒီလိုတစ္ဆာဖောက်ယောက်ျားအတွက်မျက်ရည်တစ်စက်တောင်ထပ်မကြတော့ဘူးလို့ဆုံးဖြတ်လိုက်ပါတယ်